Laina Bidoma, Laina Jado, Buddhist monks, Yahandomia, and Ceylon, the Langashi Yahandomia, used to go Shige Jadi and pilgrimage on pilgrimage, or the only of Miami, and Lumibu on Loye. Going on pilgrimage, Piabu Dwajen. I'm going on pilgrimage. ဖျားဖို့သွားခြင်းပေါ့နော်။ဖျားဖို့သွားမယ်။ So the places of worship. So အယုအသေးပြုစရာနေရာများသို့ဖျားဖို့သွားလေရှိခဲ့ကြသည်။ Not only in the island, သီရိလင်္ကာမှာသာမက but also in India, India ရှိနေရာများသို့ပါ Not only in the island, ဟိုသီရိလင်္ကာကျွမ်း၌သာမကအိန္ဒိယနိုင်ငံ၌ပါရှိသောပူဇော်စရာနေရာများသို့သို့မဟုတ်ဘုရားဖူးနေရာများသို့သို့မဟုတ်ဗုဒ္ဓဝင်နေရာတော်များသို့ places of worship ဘုရားဖူးခီးသွားလေးရှိခဲ့ကြသည်ဆိုဒါလေးကောင်းတဲ့ဝေကြလေးတစ်ကြောင်းပဲအစဉ်လာဆိုတော့ခုနအဲ့ဒီအထက်ကထာမှာဖော်ပြတဲ့ဟာဒီအပေါ်မှာတော့ဟာတွေပေါ့ on these trips အဲ့ဒီဘုရားဖူးခီးများတွင် monks ရဟန်းတော်များသည်အုပ်စုနဲ့သွားတယ်ဆိုတာကို went in groups လို့သုံးတယ်။ဥပမာ I will go on pilgrimage to India in group အဲ့လိုမျိုးရေးမှာပေါ့ရေးတဲ့အခါငါအိန္ဒိယကို group နဲ့အုပ်စုနဲ့ဖျားဖူးသွားမယ် next week next when great teachers ဆရာကြီးများပေါ့ great teachers ဆရာကြီးများဆရာကြီးများ like Dhamma Dana of Tesa Mahavihara Tesa Mahavihara ကျောင်းတိုင်းမှာဓမ္မဒိဏကေသောသောမထေရကြီးများဆရာနေရကိုလံဘောအနည်းရှိကေလနီကျောင်းတိုင်းအတွင်မှာဖျားဖူးများနာရကတေသမဟာဝိဟာရထုပ South Ceylon ဒီဟိုတောင်ပိုင်းရှိတေသမဟာဝိဟာရကျောင်းတိုင်းရှိစေတီရှင်းကစေတီအဲ့ပုံစံမျိုးတွေကြီးပဲ Second century BC 200စုမှလောက်တာဟောဒါမဟာဝိဟာရမဟာစေတီလားမသိဘူးတေသမဟာဝိဟာရထုပ South Ceylon ဒါမဟာစေတီမဟုတ်ဆရာတော်တေသမဟာဝိဟာရ were composed of teachers and students or co-celebrates co-celebrate ကိုတည်င်းသုံးဖို့များလို့ပြန်ရင်ကောင်းလိမ့်မယ် from neighboring viharas အဲ့တော့ဒီမှာဒီလိုပေါ့များသောအားဖြင့်အဲ့ဒီဂယုအုပ်စုတွေကတော့တဲ့ were composed of teachers ဆရာတော်များကဖွဲ့စည်းသည်ဥဆောင်သည်လို့ပြောနေရမှာပဲဆရာတော်များကဖွဲ့စည်းဆရာတော်များ the of composed of ဒီအသုံးလေးကိုမှတ်ထားဒီလို composed of teachers and students ဆရာတော်များဆရာနဲ့
ဆရာနဲ့တပည့်ကျောင်းသားများသို့မဟုတ်အနီးအနားရှိကျောင်းတိုင်းများမှာသတင်းသုံးဖို့ဖွဲ့စည်းထားသည့်ယင်အုပ်စုများကို compose ရတိဆောက်သည့်ဖွဲ့စည်းသည်ပဲလေဆရာတွေတပည့်တွေနဲ့စုပြီးတော့သွားကြတာအဲ့လိုမျိုးဆိုလို့လေဒါကိုကမြန်မာလိုဖြောင်းအောင်ဘာသာပြန်ရုံပဲအရေးကြီးတာက compose လို့ပြောရင်teachers and students or co-celebrates composed the groups of pilgrims pilgrims ဆိုတာကဖျားဖူး pilgrimage ဖျားဖူးခီး but monks ofဒါတော့ဘာလဲမသိဘူး AUSTERE အော်စတီယာဒူတင်ဗျဒူတင်ကအော်စတီယာ practice austere အတန်တဲ့ဟောရလာကြည့်လိုက်အောင်ခဏလေး ဟုတ်တယ်ဗျာဒူတင်က like ပန်စုကူလေးကပန်တုကူဒုတင်ဆောင်များနဲ့ပိဏပါတိကပိဏဘဒုတင်ဆောင်များကဲ့သို့သောဒုတင်ဆောင်ယဟန်တော်များယဟန်တော်များမှာမူဒီဘတ်ကိုကြည့်ပြီးတော့မူလို့လုပ်လိုက်မြန်မာမူ usually went along တပါးတဲ့များသောအဖြစ်တကိုယ်တည်းသွားကြသည်အင်္ဂုတ္တရနိကေအထကထာကိုသူကညွှန်းတယ် Now a pilgrimage to Bodhi or the Buddha Gaya in India which was perilous and difficult perilous ကဘာလဲမသိဘူးခဏကြည့်ကြည့်လိုက် PER အန်တီရများတော့ဗျအန်တီရများတော့ ဟာဒီမှာအတန်ကြာပါဘုရားဖူးခရီးစဉ်ကဲတော့ဘုရားဖူးခရီးစဉ်ဘုရားဖူးခရီးစဉ်အဲ့ခရီးစဉ်ဘာဖြစ်လဲဆိုတော့ was normally undertaken ပုံမှန်အပြင်ပြုကြသည် by groups of pilgrims ဘုရားဖူးအုပ်စုများကပြုကြသည်ပေါ့အဲ့လိုမျိုး pilgrimage ကိုဘုရားဖူးခရီးကိုပြုကြသည် sometimes including laymen and laywomen တခါတရံမှာဥပဒကဥပဒိကမများပါဝင်လျက်အန္တရာယ်များပြီးခက်ခဲသောအိန္ဒိယဘုရားဂယာမဟာဗောဓိဘုရားဖူးကိုပုံမှန်အပြင်ဘုရားဖြူပုံမှန်အပြင်ဥပဒကဥပဒိကများပါဝင်သည်ပုံမှန်အပြင်အုပ်စုလိုက်သွားကြသည်အုပ်စုလိုက်ပြုကြသည်ပေါ့ဆောင်ရွက်ကြသည်သို့မဟုတ်သွားကြသည်တခါတရံဥပဒကဥပဒကိများပါဝင်ကြသည်ဆိုပြီးပြီရုပ်စာ including group ကိုသူကသွားတာ group of pilgrims အဲ့ဒီမှာသွားတာဆိုဒီ group မှာ set တာဒီ include ကသူရဲ့ subject က groups အဲ့တော့ပါဝင်ကြသည်လို့ဖြတ်ပြီးဘာသာပြန်လိုက်ဖို့အဲ့ဒါမှမြန်မာလိုအဆင်ပြေမှာ The whole journey from Anuradhapura to Buddha Gaya Anuradhapura က Buddha Gaya အထိခရီးစဉ်တစ်ခုလုံး took about 10 or 11 months တစ်နှစ်တောင်ကြာနော်ကြားတာ10 လသို့မဟုတ်
Sedala Jadi. Pasa da Jama, Pasana Badama Shida, we were Sajama. Now, Shigabale. How much the region? How does that the re? Celado Mao Sedala Jadi. The Rigo Jilai RSB, so Rasa Wahini, Patu, Samena, Dianazeliani, Dianazengadi, from Anuradhapura to Body pattern. Kota Padana, a Kota Padana do. Ko it is Mahawatu. Patu Padongama. Mahawatu Padongama. Erago, Mahawatu Pagundama Lokore. Ye Tadama Lenga. Tadama Lengara Chanzaga. Tadama Lengara Chanzaga. The Kota Padana go. Mawatu. Mawatu Padongama. Padongama Lokore. Eddie Kota Padana tea. 4 months 4 လကြာတဲ့အကြောင်းကိုရသဝိုင်းနေအဲ့ဒီစာမျက်နှာလေးမှာပြရတယ် From Kodapadana to the other shore Kodapadana ကဟိုဘက်ကန်သို့ပရတိပပေါ့ပိုင်စီအဲ့မှာပဲလေခရီး so 2 months 2 လကြာတယ် From there အဲ့ဒီပရတိပကနေပြီးတော့ From there ဆိုဟိုဘက်ကန်ရောက်တော့အဲ့ကနေပြီးတော့ to the at the Buddha Gaya Mahabodhibedo another 4 months 4 လကြာတယ်ကင်္ဂါကြောင့်တိုင်းဆန်တယ်လို့ရရင်တော့မှတော့ကြောင်းမှာပေါ့သူကအသားပြန်2 နှစ်လောက်ကြာတယ်ခရီးပဲ 2 နှစ်လောက်ကြာတယ်လား တော့ခရီးမလွယ်ဘူးနော် မှန်ပါ အဲ့ဟိုဟာတော့ဆိုရင်ဘယ်လောက်ကြာမလဲတော့မသိဘူးသူတို့တွေကတော့အကြာကြီးကြာမှာပေါ့2 နှစ် 3 နှစ် 1 နှစ် 2 နှစ်အဲ့လိုမျိုးသူတို့လည်းကြာလိမ့်မယ်ဒါတို့ဒီ10 လတော့မဟုတ်17 လကြာတယ်ဆိုတော့ねပတ်သက်ပြီးတော့သူအထောက်အထားပြတာ There were several well-known places of pilgrimage in Ceylon ဒီဟိုမှာဖျားဖူးခရီးအတွက်ထင်ရှားသောနေရာအများအပြားရှိကြသည် The Mahabodhi and the Mahajediya Ruwanwali Saya at Anuradha